ဒီကကြာဥစဉ်တံရကိုဥစဉ်တံရနေပြီးတော့သူတိတာလေးတွေကိုပြန်ပြီးတော့ပြောရင်းသူကြီးပဲပြောတာလေအမေခံတာကြီးလည်းမပြေရလေအောင်ပေါ့ယုတ်ကစုံမင်းပေါ့နော်သုမာရယုတ်ကစုံမင်းကိုတပီးတော့တယောက်လာလျှောက်ဘူးတယ်ပေါ့နော်တကားတယောက်ပေါ့ဒီယုတ်ကစုံမောအောင်နာနဲ့ပတ်သက်ပြီးတော့လာလျှောက်တာသူတည်တဲ့အကြောင်းလေးလည်းပြောပြတာပေါ့နော်ကိုရောတော့သိပြီးသားပါဒီမှာတချို့ယုတ်ကစုနဲ့ပတ်သက်တဲ့နည်းနည်းလမ်းဝေးတဲ့လူတွေဆိုလို့ရှိရင်သိအောင်ပေါ့အဲ့မှာသူပြောပြတဲ့ဟာလေးကိုလည်းပြောပြပေးမယ်အဲ့မှာလူအပ်တာရှိရင်ပေါ့ဒီသူရမယုတ်ကစုမင်းကဝင်ပြီးတော့ပြည့်စုံပြောပြဖို့ပေါ့နော်သူပြောပြတဲ့အကြောင်းလေးကကောင်းလေးတယောက်ရှိအသက်20ကျော်လောက်ပေါ့နော်လူငယ်လေးပေါ့သူကရုပ်ကစိုးမအောင်နဲ့ပေါ့သူကရန်ကုန်မင်္ဂလာထုံးမှာနေတယ်လက်ပြီးဆိုင်မှာထိုင်နေနဲ့အဲ့နေပြည့်ချင်တော့သူအမားတော့သူ့နဲ့ပတ်သန်းစစ်ရှိတာပေါ့နော်သူ့ကိုအချိန်တိုင်းတာတစ်ခုမှလာပြီးအသူနေပြီးလိုတာကူညီပေးဖို့အတွက်ပတ်သန်းစစ်ပါရမီစစ်ရှိတဲ့အတွက်ဒီလူငယ်လေးရဲ့သူ့ကိုလူဒီအများကြီးထဲမှာမှာဦးလေးဆိုပြီးတော့ဘာလို့ပြန်လဲဆိုတော့တပည့်ဆိုင်မှာပေါ့နော်တပည့်ထဲမှာတပည့်ဖန်ခွဲထဲမှာတပည့်လည်းရှိတယ်အဲ့တော့ယူပြီးတော့ကောက်အဲ့တပည့်ကိုကင်ပြီးတော့သူရှိမှာပဲအဲ့မုံရောင်းနဲ့တပည့်ဆိုင်မှာမန်ခွက်လေးမန်ဘီရိုလေးကြီးရှိရလေအဲအပြင်ကလူလည်းမြင်ရအောင်ရင်းနေပိုင်းမှာလည်းမှန်နဲ့ထားရတဲ့စတန်လေးပေါ့အထင်းမှာကျတော့မုံနေထားမယ်ပကံခွက်ရလေးထားမယ်လို့ပေါ့အဲ့တဲ့ကိုပေါက်ထလိုက်တာမှန်ကိုထိပ်ပြီးတော့အတန်လေးမကြောက်ဘူးဖန်ခွက်ကလက်ပြီးခွက်ကကွဲလေးမကွဲဘူးအထဲထဲကိုရောက်သွားတာလက်ပြီးလည်းမဖိဘူးနော်အဲ့လိုတွေးလိုက်တော့ဒီတင်မောသားအဲ့တွေးတယ်လူကသစိတ်ဝင်စားတော့ပေါ့နော်ဒီလူငယ်လေးကတော်တော့စိတ်တော့စိတ်ဝင်စားနေပြီဒါဘာမှမပြောဘူးပေါ့နော်ဒီတိုင်းပဲနေနေတာပေါ့အဲ့ခုနပြောသူပါရမီဆက်ပါတဲ့ခါကျတော့လူငယ်လေးကလာပြီးတော့စကားပြောတာပေါ့အဲ့လူရဲ့လူကြီးကိုပေါ့နော်စိတ်ဝင်စားလို့လာပါဖြစ်တယ်ညာဖြစ်တယ်နဲ့သူတို့ခင်သွားကြတာပေါ့နော်ဘိုးကလည်းတင်မောရဆိုတော့တခြားနိုင်ငံတွေပါလေရောက်ပူးတဲ့လူဆိုဆက်ဆံရေးလည်းပြည့်ပြည့်တယ်ပေါ့နော်အဲ့ဒါနဲ့လူငယ်လေးနဲ့ခင်သွားပြီးတော့လူငယ်လေးကသူတို့အိမ်ကိုခင်ပြီးတော့လိုက်လာတယ်ပေါ့နော်သူ့အိမ်ကိုမင်္ဂလာတော့ဖက်မှာပေါ့သူတို့ပဲလိုက်လာပြီးတော့ဟိုအမျိုးတွေလိုပဲตัวละสิทธิ์ต้องสิทธิ์เหมือนซานี่ปิบ่ได้มั้ยบ้ามันบอกได้ไอ้มันไว้ดิโลนี่ไอ้หนูเนี่ยเลยอ่ะสิทธิ์ซีเครทอย่างตอกเลยซีเครทโชว์ให้ปิตอกตูไล่ลาได้ปုံซานก็ตูดีตูตัดแต่ปัญญาเนี่ยปัดตัดอ่ะติฉันน่ะมีบ่เนาะตูตัดเนี่ยแล้วก็ပြောပြมั้ยเนาะดูลงไหนแต่เสียกุญญีไหนน่ะกุญญีมั้ยဆိုတော့ปုံซานမျိုးเนี่ยไล่ลาล่ะだมั้ยไอ้ติมอดาอ่ะแหละไม่ยอมน่ะตะคู่เป้บ่เนาะအဲ့လိုနဲ့အိမ်မှာနေရင်းနဲ့သူပစ္စည်းကိုပေါ့နော်တော့ခတ်ခိုင်းတာတဲ့ဒီသူလက်စွပ်လေးကိုယူပြီးတော့တစ်တာတည်တည်လေးထည့်ပြီးတော့ရင်နောက်ထပ်တစ်တာတစ်ခုတည်းထည့်အဲ့လိုသုံးလင်းစင်ပေါ့နော်စင်ထည့်ပြီးတော့တော့ခတ်လိုက်တယ်ရဲ့ဦးလေးခတ်ပြီးပြီလားအဲ့ခုနဦးလေးထည့်လိုက်တဲ့ပစ္စည်းကိုယူပြရမယ်ဆိုပြီးတော့ပြောတော့သူကလည်းတေချာကြည့်နေတာပေါ့နော်ဘယ်လိုယူပြရမလဲပေါ့ဘာမှမဟုတ်လက်ကိုလေးလေးဝေရံလိုက်လက်ကိုလေးလေးဝေလိုက်ရင်သူ့လက်ကလေးအဲ့ခုနတော့ကတော့အထက်ထက်တစ်တာလေးတွေနဲ့ခတ်ထားတဲ့လက်စွပ်လေးပေါ့နော်သူ့လက်ကလေးမှာရောက်နေပြီးကြတဲ့ဒီလက်စွပ်ကိုဒီတင်မောသားကြီးကတော်တော်မှတ်မိတဲ့အတွက်သူ့လက်စွပ်ဆိုတာချက်ချင်းသိလိုက်တယ်ဒါပေမဲ့လက်ကလေးကနည်းနည်းလက်စွပ်ကကျန့်နေတော့ဆက်ပြန်နေတော့ချွတ်လိုက်ရပေါ့နော်အဲ့လိုနဲ့သူကအဲ့နေ့တော့အဲ့လိုပဲပြီးသွားတော့ပေါ့နော်အိမ်မှာထမင်းစားပါစေရစားစားပြီးတော့ဒီလိုပဲအိတ်လိုက်တာပေါ့အဲနောက်နေ့ကျတော့သူတို့ကလေတန်းကိုသွားပေါ့လေတန်းမှာလူငယ်လေးကဘာလို့ခုနပြောသလိုပဲဘဝမှာအမျိုးတွေတော်ခဲ့ကြတော့သူရှင်းကြီးဝယ်ပြီးပါလို့ပြောတယ်တီရှက်ပေါ့နော်အဲ့ချိန်တုန်းကဒေါ်လာကိုမြန်မာငွေ700လောက်ပဲရှိတဲ့ချိန်ပေါ့အဲ့တီရှက်9800တန်းလောက်ဟိုယူတာပေါ့နော်ယူတော့သူကလည်းမညွန်ညင်ဘူးဝယ်ပြီးလိုက်တယ်ပေါ့အဲ့တင်မာရာကြီးကဒါပေမဲ့သူတို့မင်္ဂလာဆောင်ကနေလဲတန်းမှာ
လာဝယ်လိုက်တော့ပတ်စံတော်တော်ကုန်သွားတယ်ပေါ့9,000-8,000လိုက်ခဲ့တာမျိုးရှိတယ်။အဲ့ဒါနဲ့ရှေ့ဆက်ပြီးတော့ဈေးတွေပါဘူဂျူဈေးတွေပါတော့သွားပြီးမုန်းတွေပါအစားဖို့ကြတော့မလောက်တော့ဘူးနော်။အဲ့ဒါနဲ့သူကအဲ့တော့ကားလေးပိုင်တယ်။သူ့မြေတံဖိုးကစဉ်းစားကြည့်သူ့မင်္ဂလာဆောင်ကမြေကွက်ရောကားရောမှအလုံးလေးတသိန်းတော့မကျော်ဘူးလေ။အဲ့လိုမျိုးပေါ့နော်။ပတ်စံတတ်မှုရှိတဲ့အချိန်ပေါ့။အခုချိန်မှာအသိန်းရောထောင်ချီသွားပြီပေါ့နော်။အဲ့ဖက်ကြီးက။အဲ့အဲ့ဒါကိုခေအခြေအနေပတ်စံတန်မှုပြောပြတာအဲ့နဲ့ပြန်လာတော့လူငယ်လေးကပြောတယ်သူတို့လင်မယားဘောနော်ဟိုပတ်စံနေနှမျောနေလားဆိုတော့အမှန်တော့နှမျောစိတ်တော့မရှိဘူးဘောနော်ပတ်စံနေသွားတာဘောနော်ပတ်စံနေတော့ဒီနေ့တော့မြူရဲဆက်မသွားတော့ဘူးဒီကနေပဲပြန်ပြီးတော့နောက်နေ့မှမြူရဲသွားကြတာဘောသူအဲ့လိုပြောတော့လူငယ်လေးကတဘောတူတော့ဘောနော်တဘောတူတော့ခုနပြောသလိုပဲပတ်စံနေဟိုဝယ်ပြီးရလို့နှမျောနေလားဆိုမနှမျောပါဟုတ်ပါတယ်မနှမျောဆိုတော့တည်တယ်ဆိုပြီးတော့လီတဲ့လက်ကိုလီတဲ့ဝေ့ရန်လိုက်တာအဲသူတို့ခုနတုန်းကသူတို့ပြီးကြတဲ့ပတ်စံနေပဲသူနည်းနည်းမှတ်မိတော့ဗောနောခောက်ရဲ့လီတိုင်းပဲပြီးတော့ဒီလူငယ်လေးစီမှာပတ်စံအပူမပါဘူးဆိုတော့လည်းတည်တယ်အဲ့လိုဆိုတော့အဲဘလူယူလိုက်တာလေဗောနောမေးတော့ကျွန်တော်ဒီလူပဲယူလိုက်တာလေတဲ့ဦးလေးတွေ့တဲ့အတိုင်းပဲဒါပေမဲ့သူ့ရဲ့ပညာသူမြင်ဘူးတဲ့ဟာသူကင်ဘူးတဲ့ဟာဆိုပိုကောင်းတယ်ဗောနော်သူမြင်တဲ့ဟာဆိုပိုကောင်းတယ်ဒါဆိုသူယူနိုင်တယ်ဗောနော်အဲ့နဲ့ तू ကစဉ်းစားပြီးတော့မေးတာဗောနော်အာတော်တော်ဝေးတာပဲဗောနော်အာဘလောက်မှမဝေးပါဘူးဗောဒါအခုဆိုရင်မိုင်နဲ့ဆိုဘလောက်မှမရှိဘူးဗော तू က19မိုင်20မိုင်20ဝန်းကျင်လောက်ကို PC ကိုယူနိုင်တယ်လို့ပြောတယ်ဗောအဲ့အဲ့ဒါသူတို့အိမ်ပြန်ဗောနော် तू ကတော့စဉ်းစားနေပြီဒီတင်မော်ရာကြီးကတော့အမားတော့ तू ပညာသင်ရမှာတဘောကသူပါမီပါဒလာသဘောပညာသင်တယ်ဆိုတာတက်ဒီလိုကသူကိုရဖို့ဆိုတာတက်ကိုဒီပညာနဲ့လောကီလောကကိုကူးလို့ရမလားစသဖြင့်ပေါ့နော် तू အဲ့လိုစဉ်းစားရမယ်ဆိုတာဒီအကြောင်းကိုပြောပြပြီးနှစ်တော်ကြာမှ तू ကဒါကိုသိတယ်ပေါ့နော်အဲ့တုန်းကတော့ဒီဟာကိုသိချင်တဲ့စိတ်ပဲရှိတယ်အဲ့လိုနဲ့ကဲဒီနေ့ကတော့ဒီနေ့မနေ့ကတော့ तू လက်စွပ်တက်တာတွေရယူရတော့เนาะအဲလူငယ်လေးကပြောတယ်တက်တာတော့ clock ပေါင်း19ခုလောက်တောက်လျှောက်ခတ်ထားတဲ့ဟာကိုတော့ယူနိုင်တယ်လို့ပြောတယ်သူ့အစွမ်းပေါ့เนาะအဲ့လိုပြောတော့တောက်ပြီပေါ့သူကလည်းအဲ့နီသူတို့ကမျက်လက်ကြည့်တာပေါ့เนาะအဲ့ဒီကောင်ရမရွင့်မြင့်တန်ကြာ David Copperfield ဆိုတာ US ကမျက်လက်စရာပေါ့เนาะသူကယထာကြီးဆိုင်ကြီးကိုဖျောက်ပြတာဖုံးလဲဖုံးလိုက်အောင်အခုဖုန်းလိုက်တယ်ဆိုင်ရည်ရအခုဖုန်းလိုက်အခုဖယ်လိုက်တော့ဆိုင်ရည်မရှိတော့ဘူးပေါ့နော်အမှန်ကဒီလက်မျက်လေစရာကမော်စရာမဟုတ်ဘူးလူငယ်လေးကတော့မော်စရာလို့ပြောတယ်ဒါပေမဲ့ဒီမျက်လေဒီမျက်ကော်ပါဖီရဲ့မော်စရာမဟုတ်ဘူးဒါဆိုဒီနောက်ပိုင်းမှာ YouTube တို့ဘာလို့ခက်စားလာတဲ့ချိန်မှာဒီ DVD တွေပြန်ခက်စားလာတဲ့နောက်ပိုင်းမှာ Magic Review ဆိုတာရှိတယ်ဒီမြဲလေဒီလူဝတ်ချက်ပြန်ပေါ်တဲ့အခွေတွေထွက်လာတော့ဒါတွေအကုန်လုံးပြန်ပါလာတော့ဗောနော်အဲ့ခင်ကတော့မပါဘူးဗောအုံတိုင်းဖောက်ပြရတာတော့အများကြီးဗောဒေးဗစ်ကော်ဖီယာနာမည်ကြီးဆိုတော့လေအဲ့မှာလူငယ်လေးကတော့မော်နဲ့လုတ်တယ်ပဲလို့ထင်ခဲ့တယ်ဗောနော်အဲ့ချိန်တုန်းကအမှန်မဟုတ်သူတို့ကဒီမျက်စိလဲလိုက်တာဗောနော်ဒီအဝတ်ကိုအုပ်ထားတဲ့ချိန်မှာအနောက်ကနေယူသွားလိုက်တာယူသွားပြီးတော့မှအဝတ်ကိုပြန်ထွန့်ပြတာဗောနော်အဲ့နဲ့သူကပြောတယ်အဲ့ဒါကိုလုတ်ပြရမလားဗောနော်ပြောရမယ်ဆိုမျက်စိရှိရ PC ကိုဖြောက်ပြလိုက်တာဗောနော်ရဲ့လုတ်ဆိုတော့ပြောတော့အဲ့ဒါဆိုဂတ္တုဘုံကြီးနှစ်ပေပတ်လဲဂတ္တုဘုံကြီးယူလာပေးပါဆိုတော့ယူပေးလိုက်တယ်အဲ့ဒီအုံဒီလေးတစ်လုံးထည့်လိုက်တယ်ထည့်ပြီးအပေါ်ကနေဟိုအဝတ်ဖြူအုပ်လိုက်တယ်နောက်ဆိုင်ငယ်သေးကိုဆိုင်ငယ်ကိုအုပ်ဖြူအုပ်တယ်လို့ဗောနော်နည်းနည်းခဏလေးရောက်တော့ဥလေးဖွင့်ကြီးလာဆိုဖြင်းကြီးလာအထက်အုံဒီမရှိတော့အဲ့အဲ့လိုမျိုးဗောသူကတော့ဆိုင်ငယ်လောက်မကြီးဗောနော်သူကတော့တကယ်မော်နဲ့ဖြောက်တာဗောအဲဒီမော်စရာတော့အလိုမဟုတ်ဘူးပေါ့နောက်တစ်ခုကျတော့ယထာတွဲကိုဖျောက်တာပေါ့နော်ယထာတွဲကိုဖျောက်တော့လေအဲ့လိုပဲကျွန်တော်ကတော့အစ်စ်ထင်ကြတာပေါ့နော်နောက်အဲ Magic Ruby ပြန်ပေါ်လာမှဒီယထာတွဲကိုကလေးနဲ့ချိန်ထားတာပထမကာရတယ်ကာရပြီးတော့ယထာကိုကလေးနဲ့အပေါ်ဆွဲတင်ပြီးတော့အဘိုးကိုဖျောက်ဖြုတ်ပြလိုက်တော့မရှိတော့ဘူးပေါ့နော်ဒါပေမဲ့အဲ့လူငယ်လေးကတော့တကယ်မော်နဲ့ပြတယ်လို့ပဲထင်ခဲ့တယ်ပေါ့နောက်ပြီးတော့အဲ့ခေတုံးကကြော်ညာတဲ့ဒူရူးကြော်ညာတဲ့ကြော်ညာတဲ့ဒူရူးပလင်းလေးကိုလေသူကတီဗီထဲမှာပြနေတာပေါ့နော်။ဒီဟာလေးကိုယူပြမယ်ဆိုပြီးတော့
အဲ့သူကမြင်ဘူးခဲ့တာပေါ့အရင်တော့လည်းဒူရူပလင်းကိုမြင်ဘူးတော့ဒီဖန်သားတွေကလက်ကိုလိုင်းပြီးတော့ယူလိုက်တယ်လက်ထဲကိုအဲ့ဒူရူစနိုးပလင်းလေးရောက်လာတော့ပေါ့နော်အမားကတော့ဒီနီးစက်ရနေရစတိုးဆိုင်တွေကတော့ဒူရူပလင်းယူလိုက်တာပဲအမားကတော့အဲ့လိုမျိုးအဲ့တင်မိုရာရဲ့တမီးနှစ်ယောက်ကလည်းအဲတုံးရဲသူလိုမတုံးသေးဘူးဖြစ်တာနဲ့လူငယ်လေးကပြန်ပြီးမြူချလိုက်တာပေါ့နော်အဲ့ဒီလိုအစမ်းနေကြတော့ကိုတော့ဘယ်လိုထင်လဲဆိုသူကသူအနာမှာဒီသူ့ကူတဲ့ယုတ်ကစိုးနဲ့ကရှိတာပေါ့နော်သူစိတ်ကဖြစ်တဲ့အတိုင်းလိုက်လုပ်ပြီးတဲ့ဒီပေါ့ဒီကြာကြတော့တာမန်လူကတော့မမြင်ရဘူးပေါ့နော်အဲ့ပုံစံမျိုးပေါ့အဲ့လိုပြောတော့စုရံရယုတ်ကစိုးမြဲဟုတ်တာပေါ့ဒီလူငယ်လေးကတပတ်လောက်မှဒီတစ်ပင်ကြီးပေါ့ရောင်ပင်ကြီးအောက်မှာဒီလိုပဲသူတို့တဏ္ဍာကုံလားတဏ္ဍာကုံလားဂုံတော်လားမသိဘူးသွားစိတ်တာလားအဲ့တပတ်ပဲစိတ်တာသူရဲ့ပါရမီဆက်ရှိတယ်သူရဲ့ဘဝပါရမီဆက်ရုပ်စုမင်းကကူလိုက်တာပေါ့နော်အဲ့လိုကူလိုက်တော့သူကချက်ချင်းသတ်ဆက်ပြီးတော့ဒီလိုစွမ်းနေရရှိလာတာဖြစ်တယ်